အောင်မြင်ပြီးတော့တိုးတက်သူတွေတိုးတက်တဲ့ website ကြီးတစ်ခုဖြစ်သွားပါစေ။အထက်လွှင့်မီဒီယာတစ်ခုတည်ထောင်နိုင်တဲ့အထိဖြစ်လာပါစေ။အတူတူလှုပ်ဆောင်နေကြတဲ့သူတွေ၊စိုင်းရင်ရှိတဲ့လူတွေအများကြီးပေါ်ထွန်းလာနိုင်ပါစေ။အတူတူဆောင်ရွက်နိုင်ပါစေ။ကောင်းကျိုးတွေပေါ့မြန်မာနိုင်ငံနဲ့တကွာကမ္ဘာအတွက်ကောင်းကျိုးတွေကိုပေါ်ဆောင်ပေးနိုင်တဲ့သတင်းတွေရရှိနိုင်တဲ့သူတွေဖြစ်ကြပါစေလို့အမအနေနဲ့ဆုတောင်းပေးပါရစေ။